မင်္ဂလာပါခင်ဗျာ အန်ဒီရဲ့ဖြစ်လောက်အောင်ဓာတုဗေဒပစ္စည်းတွေပါတဲ့အစားအသောက်တွေကိုစားသုံးမိရင်အစာရင်းနဲ့ဥလမ်းကြောင်းတစ်လျှောက်ကင်ဆာရောဂါအပါဝင်ရောဂါမျိုးမျိုးဖြစ်နိုင်တဲ့အကြောင်းပြောပြမယ်ကျန်းမာရေးကဏ္ဍနဲ့သူ့အကြောင်းအစီအစဉ်မှာတော့ ကလေးကတော့ငါနဲ့ကလည်း14နှစ်ထိလိုက်ခံတယ်ပေါ့နော်ပြီးတော့ညာသားဖြစ်အဟိုအတူတူမှာတော့ဟိုဆွဲတက်တက်လိုတော့မပါဘူးပေါ့ပြီးတော့အခြေခံမရှိဘူးဒါပေမဲ့ကိုကအစားပေါ့ဒီငင်းခွေးငင်းဖြောက်ပြီးအလုံးလေးအခွားလေးပြေးတယ်ပကြီးဟိုဝါသနာပါလုံးနဲ့အတွက်ခီးသွွားလုပ်ငန်းလုပ်ကထွက်ပြီးတော့ကလေးတွေအတွက်ပကြီးသင်တန်းဖွင့်ထားတဲ့ပကြီးဆီယာမတယောက်အကြောင်းဒီစီစဉ်တင်တဲ့အတူကမ္ဘ
ဒီမှာတခွင့်အစီအစဉ်ကိုတင်ဆက်ပေးပါမယ်မြန်မာယူရလက်ဝေးကစားနည်းအားလက်အိမ်မပါဘဲချင်းချင်းနဲ့နဲ့ကစားရဖြစ်တဲ့အတွက်မြို့သူမီလက်ဝေးထိုးသူတွေအင်တာနက်ပါတယ်လက်ဝေးကိုဝါသနာပါလွန်းလို့ကစားသူတွေလောက်သာတော်တော်စင်မှာရှိပါတယ်ဒါကြောင့်လက်ဝေးမယ်တွေကအင်းကြီးချင်းထိုင်းနိုင်ငံကမွေထိုင်းလက်ဝေးမှာလို့မြို့သူမီလက်ဝေးကစားသမားတွေပိုများလာစေဖို့မျှော်လင့်နေပါတယ် မြန်မာမျိုးသမီးလက်ဝေးကစားသမားတွေပို့ပြီးတော့ပေါ်ထွက်လာအောင်နိုင်ငံတကာပွဲတွေအထိဝင်ပြိုင်နေအောင်မြန်မာရိုးရာလက်ဝေးအဖွဲ့ချုပ်ကဘာရီလုပ်ပေးနေပါသလဲမြင်းမခသတင်းအေဂျင်စီကကိုကောင်းမြတ်ဖြူကမြန်မာတခွင့်အစီအစဉ်ကနေတင်ပြပေးထားပါတယ်ခင်ဗျာ ထိုင်းနိုင်ငံမှာတော့သူတို့ရဲ့ရိုးရာလက်ဝေးဖြစ်တဲ့မှုထိုင်းကိုအမျိုးသမီးတွေဝင်ရောက်ကစားတာတွေရှိနေကြပါပဲ မြန်မာနိုင်ငံမှာတော့မြန်မာယူရလက်ဝေးအားကစားနည်းကိုမြန်မာအမျိုးသမီးတွေဝင်ရောက်ကစားတာကတော့မရှိသလောက်နဲ့ပါနေတဲ့အခြေအနေမှာရှိနေပါတယ်။ဒါကြောင့်မြန်မာအမျိုးသမီးလက်ဝေးအားကစားသမားတွေအများအပြားပေါ်ထွက်လာဖို့နဲ့နိုင်ငံတကာပွဲတွေမှာဝင်ရောက်ယှဉ်ပြိုင်နိုင်အောင်မြန်မာယူရလက်ဝေးအဖွဲ့ချုပ်ကနေပြုစုပြောင်းထောင်နေပါတယ်။ဒါကြောင့်မြန်မာယူရလက်ဝေးအဖွဲ့ချုပ်ကအမှုဆောင်တစ်ယောက်ဖြစ
ဒီကြောင်းကြောင်းတော့ပြင်တော့အမျိုးသမီးဆိုတော့ဒီလိုကြမ်းကြမ်းတနအင်္ဂါနီကိုဟိုငခုရရပေါ့တဘာဝရငခုရရနေတယ်လीဒါတွေနေတယ်ဆိုတော့တော်တော်လေးဝါနာပါမတော်တော်လေးတတိကောင်းပါပဲဒါရေဆိုင်ထိုးရတဲ့ဖွယ်ပေါ့နော်ဆိုတော့ဦးရိုးနေနေရတော့လောလောဆယ်မှာပြန်ဝဲတွေချစ်ပါပြင်ပြန်ဝဲချစ်ပါပြင်ရပြင်ကလပ်တင်းတွေမှာမွေးထားတဲ့အမျိုးသမီးလေးတွေကပွဲရလာမယ် ဟုတ်နော်ဒါဥရောပြီးခဲ့တဲ့မကြာသေးမော်မော်လူတွေပွဲဆိုရင်တော်တဲ့ထက်ပြီးတယ်ဒါအခုဒီပြည်နယ်အတိုင်းပွဲမှာဆိုတဲ့ဟိုလူတည်တန်းတရန်ပါတယ်အလုပ်တန်းတရန်ပါတယ်အဲသူတို့တွေလာပြန်ကြတယ်အဲ့လိုပွဲလေးတွေဟိုမှာအမျိုးသမီးပွဲလေးတွေဥရောထက်ပြီးကြရဖြင့်ကလပ်တင်းမှာငွေထားတဲ့ကလေးတွေလည်းအဆင်ပြေသွားမယ်ဟုတ်နော်အဲ့လိုနည်းနဲ့ထပ်ပြီးတော့မောင်းမြောင်းအောင်ပေါ့ပြီးလို့ရှိရ
အဲ့လိုလေးပေါ့အဲ့လိုလူနဲ့တော့ဥဒ္ဓွားနေပါတယ်မြို့သမီးများလောက်အောင်ပါနော်ဒီမှာနိုင်ငံကလက်ဝဲအားကစားသမားတယောက်ဖြစ်တဲ့တော့အိုမာဆိုတာတော့မြန်မာနိုင်ငံကလက်ဝဲကစားတဲ့အမျိုးသမီးတွေအခုထပ်ပေါ်ထွက်လာပြီးကောင်းကောင်းလေ့ကျင့်နိုင်မှာတော့တခြားနိုင်ငံကအမျိုးသမီးတွေနဲ့တန်းတူရှင်းပြနိုင်မှာဖြစ်တယ်လို့ဆိုပါတယ်ဒါအပြင်မြန်မာလူရလက်ဝဲကိုထိုင်းနိုင်ငံကမှုထိုင်းလို့ထုံ
ตัวมวยไทยเนี่ยรู้ป่ะอารมณ์มีกระซ้านนี่จ้าเดี๋ยวมีมาดีสุดตัวไทยนี่สุดแล้วเป่าเนี่ยเดี๋ยวมีมาสุดแล้วเดี๋ยวมาอยู่ยามมีแต่มีปอดเท่าไรวิสุดอารมณ์มีเป่าซีเช่นเนี่ยบ่อารมณ์มีกระซ้าซีเช่นเนี่ยอันนี้กระซ้าซีเช่นเนี่ยอันนี้กระซ้ามาแล้วอันนี้ลิจิมไปเรียลามะลิจิมมาเตียวเนี่ยเดี๋ยวสบายเนี่ยสวยเลยเช่นไรเดี๋ยวลามะแต่เมื่อมาตะเกียบทุ่งเดี๋ยวมีลิจิหน้าวิสิ่งเอามาลิจิสิ่งเอามาล
ไอ้ทุเรศออกมาเชื่อว่าอ่ะเราแบบอ่ะลุงมีอะไรเราไปไหนเลยพวกเขาเลยค
ကျွန်တော်တို့ကဘရိုနီကာရဲ့အမ်အမ်အေပြိုင်ပွဲမှာရှင်ပြိုင်ထိုးတက်ခဲ့ပုံကြောင့်အမျိုးသမီးတွေလက်ဝဲအားကစားသူပုံမှုစိတ်ဝင်စားလာကြပြီးကစားသမားတစ်လူကိုလည်းကလပ်တွေကထပ်ပြီးကြိုးထောင်လာရရှိလာပါတယ်။ဒါကြောင့်အဲဒီလိုနာမည်ကြီးစံပြအမျိုးသမီးလက်ဝဲအားကစားသမားတွေထပ်ပြီးထွက်ပေါ်လာမယ်ဆိုရင်တော့အမျိုးသမီးလက်ဝဲအားကစားသမားတွေအခုထပ်ပို့ထွက်လာနိုင်တယ်လို့လည်းဦးဆိုင်စောစောကအ
ပါတယ်ရော်နီကအားကြပြီးတော့အများကြီးပြန်ကစားလာကြတာပေါ့နော်ဆိုတော့ဘရော်နီကဘာပဲဆက်ထွက်လိုက်တဲ့အချိန်မှာဟာနိုင်ငံသားတွေထိုးလိုက်တဲ့ကမှာသူတေရရွားတယ်အပေါ်စီးလဲရွားတယ်အဲသူ့ရဲ့ဟိုဆက်ဆက်ရုပ်ကလေးတွေမဆိုးဘောနော်သူ့ရဲ့ပေါ်ဖော်မန့်တွေကောင်းတဲ့ခါကြောင့်သူ့အားကြပြီးတော့နောက်ကလိုက်လာဒါအရင်ကလည်းဥလူကြည့်ပါတယ်မှာတွေ့မချောင်အားကြပြီးတော့နောက်ကအများကြီးထွက်လာကြတယ်အဲလိ
ဒါလူတကလေးတွေပေါ့အထပ်ဝေးထားတဲ့ဥရှိဝါထုံးရဲ့သမီးလေးတို့သူတို့ရုပ်ရည်လေးတွေရောသူတို့ရွယ်လေးတွေရောမဆိုးဘူးပေါ့သူတို့လေးတွေပုံကြီးထင်ရှားလာမယ်ဆိုရင်သူတို့အားကြပြီးတော့နောက်ကနေပြီးတော့ပါလာပါပါနော်အခါသားဝင်ကြီးဌာနကသူတို့ရဲ့ဥရှိမှုတယောက်ဖြစ်သလိုမြန်မာလူရလက်ဝဲအမျိုးသမီးပြန်ရွယ်ရဲ့တိုင်းတယောက်လည်းဖြစ်တဲ့မတူစားဟန်ကတော့ ဒီမှာနိုင်ငံမှာသူတို့လူအကျွဲလုံးနိုင်ကြနေတဲ့အမျိုးသမီးတွေအများအပြားရှိနေတဲ့အတွက်မြန်မာလူရလက်ဝဲအဖွဲ့ချုပ်ကပြုလုပ်ပေးတဲ့လက်ဝဲပင်ရံလေးကိုအမျိုးသမီးတွေတက်ရောက်တင်ကြားကြဖို့အတွက်လည်းခုလိုဖိတ်ခေါ်ပါသေးတယ်။ခုကယူရလက်ဝဲကဒီတိုင်းတည်လာကြပြီပေါ့နော်ညီမတို့ခုအဖွဲ့ချုပ်ဆိုရင်းချင်းကဘာအဖွဲ့ချုပ်ဆိုပြီးတော့ဒါအခုတည်ထောင်တော့မှာပေါ့နော်ယူရလက်ဝဲအ
ာပဲပေါ့နော်ဟိုအဲ့ဒီလိုပဲနောက်လောရတိုင်းရဲ့မိမတို့အရွယ်တွေအများကြီးရှိပါတယ်အားသာဝင်ရင်ထဏာမှာပဲပေါ့နော်ပင်နန်းတွေဖွင့်ပေးမှာအဖွဲ့ချုပ်ကလည်းဖွင့်ပေးပါပါလက်တက်ဖို့ကန့်နှန်းတယ်နောက်တော့လောရအောင်ဒီလိုပြည်နယ်တိုင်းနေရာအစလောက်မှာအချီပွဲကြီးတွေညီမလည်းတွေ့ပြည်နယ်တိုင်းဆင်ရဆားခဲ့တာပဲပွဲကြီးတွေဖမ်းဖို့ပေါ့နော်လောရသွားမှလောက်ပါပါလို့ဒီအဖွဲ့ချုပ်ကလည်းအများကြီးပင်နန်းတွေဖွင့်ပေးရုံပါပါအဲ့ဒါလက်တက်ဖို့ကန့်နှန်းခြင်းတွေပါညီမလာဝေးဟာလက်အိမ်မဆွေရပဲကစားရတာဖြစ်ပြီးချမ်းချမ်းတန်းတန်းကစားရတာဖြစ်တဲ့အတွက်အခုချိန်မှာညီမနိုင်ငံမှာဝင်ရောက်ကစားနေတဲ့အမျိုးသမီးတွေကတော့လက်ဝေးအကျော်မော်တွေနဲ့နှိဆက်ပြီးဝါသနာအရမ်းပါလို့ကစားနေတဲ့သူတွေသာရှိနေတာပါကျွန်တော်ကောင်းမြတ်ပြောပါဒီမခတရင်အေဂျင်စီကနေ VOA ကိုပေးပို့လိုက်တာဖြစ်ပါတယ်ကတော့တနင်္ဂနွေနေ့တိုင်းတင်ဆက်ပေးနေတဲ့လူလူနဲ့ကျမ်းမာရေးအစီအစဉ်အလှည့်ရောက်ပါပြီ။ဟုတ်ပါတယ်ခင်ဗျာ။မြန်မာနိုင်ငံမှာအရောင်တင်မုံကစပြီးတော့မုံဘဲသေးစားတွေအထွေအရောင်လှောင်ကြာရှိခံအောင်ဓာတုဗေဒပစ္စည်းတွေကိုသုံးစွဲနေကြပါလိမ့်။ဓာတုပစ္စည်းတချို့ကအစားအသောက်ထဲမှာမထည့်သင့်တာမျိုးတွေဖြစ်တယ်လို့တချို့ကလည်းသတ်မှတ်ထားတဲ့အတိုင်းအတာတဲ့ကျော်လွန်ထည့်မယ်ဆိုရင်ကျမ်းမာရေးထိခိုက်မှုတွေဖြစ်နိုင်ပါလိမ့်။ဘေးဖြစ်စေတဲ့ဓာတုပစ္စည်းတွေကြောင့်ဘလို့ကျမ်းမာရေးပြဿနာတွေဖြစ်နိုင်ပါသလဲ။လူလူနဲ့ကျမ်းမာရေးအစီအစဉ်မှာဒေါက်တာသန်းစောတင်ပြထားပါလိမ့်ခင်ဗျာ။ကျွန်တော်တို့နေ့စဉ်စားသောက်နေတဲ့အစားအသောက်တွေထဲမှာဆိုးစင်းတဲ့ဓာတုဗေဒပစ္စည်းပါဝင်တဲ့အစားအသောက်တွေတဖြည်းဖြည်းများပြားလာနေတာကြောင့်အစားအသောက်တွေကိုဂီးတဆိုင်ရွေးချယ်စားသုံးဖို့လိုတယ်လို့ပြီးခဲ့တဲ့တနင်္ဂနွေနေ့ကလူလူနဲ့ကျန်းမာရေးအစီအစဉ်မှာအကြံပြုတင်ပြပေးခဲ့ပြီးဖြစ်ပါတယ်။ဒီလိုဆိုးစင်းတဲ့ဓာတုဗေဒပစ္စည်းပါဝင်တဲ့အစားအသောက်တွေကိုရေတိုရေရှည်စားသုံးမိခဲ့မယ်ဆိုရင်ကျန်းမာရေးအပေါ်မှာဘလို့အချို့တရောက်မှုတွေဖြစ်ပေါ်စေနိုင်မှာလဲလို့မေးကြည့်တဲ့အခါအထွေထွေရောဂါအထူးကဆရာဝန်ကြီးဖြစ်သူဒေါက်တာဦးမောင်ကျော်နိုင်ကအခုလိုပြောပါတယ်။ဂျီတိုအနေနဲ့ဆရာတို့ပြောရမယ်ဆိုလို့ရှိရင်ပေါ့နော်။အဲ့တော့ဒီဒိုင်းဆက်ဒီဓာတုပစ္စည်းတွေပမာဏများများတစ်ခါတည်းဝင်သွားမယ်ဆိုလို့ရှိရင်ခန္ဓာကိုယ်ရဲ့ပေါ့နော်ဒါဆိုလို့ရှိရင်ဆရာတို့ကအစာနဲ့ဥလိုင်းချောင်းမှာပြဿနာလေးတွေရှိနိုင်တယ်เนาะဥပမာအစာရင်ရောင်ရမ်းခြင်းဖိုက်အောင်ခြင်းအံခြင်းเนาะပြီးတဲ့ခါတော့ဝန်ရှောဝန်ပြက်ခြင်းဒါမျိုးလေးတွေကလက်တလောခံစားရနိုင်တယ်ပေါ့နော်အဲ့ဒါထက်ပုံပြီးရေးကြည့်တာတော့ရေရှည်ပေါ့နော်မကြာခဏနေ့စဉ်ဒီလိုဟိုပေါ့ကျမ်းမာရေးနဲ့မပြည့်စုံတော့စိုးစေးတွေဓာတုပစ္စည်းပါဝင်တဲ့အစားအသောက်တွေကိုနေ့စဉ်စားသုံးနေမယ်ဆိုရင်တော့ဒါနဲ့နှစ်နဲ့ချီပြီးကြာလာတဲ့အခါမှာကိုယ့်ရဲ့ခန္ဓာကိုယ်ထဲမှာဒီအရာတွေကဆရာတို့ကဒီကင်ဆာဖြစ်စေတတ်တဲ့ drug ပေါင်းတွေလို့ယူဆထားတဲ့အတွက်ကြောင့်မလို့ကြာလာရင်သွားကင်ဆာတွေဖြစ်ပေါ်လာနိုင်တာတွေ့ရတယ်ပေါ့ဓာတုဗေဒပစ္စည်းပါဝင်တဲ့အစားအသောက်တွေကိုရေရှည်စားသောက်ခဲ့မယ်ဆိုရင်အစာရင်နဲ့ဥလဲချောင်းတစ်ချောင်းမှာကင်ဆာရောဂါတွေကိုဖြစ်ပေါ်ခံစားရစေနိုင်တယ်လို့ကျန်းကျင်သူတွေကပြောကြပါတယ်မုတ်ချိုအိကင်ဆာနဲ့စိရင်ကင်ဆာရောဂါတွေဟာလည်းအစားအသောက်မှာပါဝင်တဲ့ဓာတုဗေဒပစ္စည်းတွေကြောင့်ဖြစ်နိုင်တယ်လို့ဒေါက်တာဦးမောင်ကျော်နိုင်ကပြောပါတယ်ဒီအမေရိကန်နိုင်ငံကသုတေသနကဒီစားသောက်နဲ့ဒီဟိုပါချာချေခံပစ္စည်းတွေဆိုမှာပါဝင်တဲ့ဓာတုပစ္စည်းတွေအနေနဲ့လူရဲ့ခန္ဓာကိုယ်မှာဘယ်လိုတွေထိခိုက်မှုရှိနိုင်လဲဆိုတာနှိမ့်ရှည်လာများလေ့လာချက်တွေအရာတချို့ကက်မီကယ်ပစ္စည်းတွေဒီ
เนาะดีอสาเองอุมาอีแคนเซอร์เนาะဒါတွေဖြစ်ပွားနိုင်တဲ့နှုတ်များတာတွေ့ရတယ်တချို့ chemical ဆီဆိုလို့ရှိရင်ဒီ pancreas cancer ပေါ့เนาะဒီပြင်းလဲပြင်းထန်တဲ့အသေးပြောက်လဲများတဲ့ကုသမှုခက်တဲ့ pancreas cancer လဲဖြစ်စီတာတွေ့ရတယ်အပြင်ဒီစီးအိမ် cancer เนาะဒုခန္ဓာကိုယ်ရဲဝင်သွားတဲ့ဓာတ်တွေဆရာတို့ကစီးရနေဆွန့်ပစ်တဲ့ခါကျတော့စီးအိမ်နိုင်ရံမှာဒီလိုဓာတ်တွေသွားထိတဲ့အခါမှာစီးအိမ် cancer ဖြစ်တာတွေလဲတွေ့ရတယ်ပေါ့เนาะအစာအိမ်ကင်ဆာ၊ဥမာကြီးကင်ဆာ၊မုတ်ချိုအိမ်ကင်ဆာနဲ့ဆီးအိမ်ကင်ဆာရောဂါတွေဖြစ်ပွားမှုတို့မြင့်တက်နေပြီဆိုရင်အစားအသောက်တွေထဲမှာကင်ဆာဖြစ်စေတဲ့ဓာတုပိရပစ္စည်းတွေပါဝင်နိုင်တယ်လို့ယူဆကြပါတယ်။အတိအကျသက်သေပြဖို့ခက်ခဲပေမဲ့လေးလာသိရှိချက်တွေအရဆက်ဆက်မှုတွေကိုပိုပြီးသိရှိလာတယ်လို့ဒေါက်တာဦးမောင်ကျော်နိုင်ကပြောပါတယ်။ဒီဥမာကြီးကင်ဆာ၊အစာအိမ်ကင်ဆာနဲ့ဆီးအိမ်ကင်ဆာဖြစ်ပွားမှုတို့တက်လာလို့ရှိရင်ဆရာတို့ရဲ့အစားအသောက်တွေထဲမှာဒီကင်ဆာဖြစ်စေတဲ့ဓာတုပစ္စည်းတွေများပိုပါနေလို့လားဆိုပြီးတော့ဒါဆရာတို့အနေနဲ့တန်တရားရှိတယ်ပေါ့နော်သူ့ကိုဒါရိုက်သူ့ကြောင့်ဖြစ်တယ်လို့ပြောနိုင်ပြောခဲ့ဖို့ခဲရင်တယ်နော်ခဲရင်တယ်ဆိုတာဘာလို့ဆိုဥမာကြီးကင်ဆာဖြစ်စေတိုင်းတဲ့ဟာထဲမှာဆေးလိပ်တောက်တာလည်းပါတယ်နော်ညီတဲ့အသားခြေလေးချောင်းသားတာစားတာတွေလည်းပါတဲ့အခါကျတော့ဒါတွေစားလို့ဖြစ်တာလားခုနဆရာတို့ရဲ့ကြာရှည်ကံသုံးဆွဲထားတဲ့ဓာတုပစ္စည်းတွေနဲ့စိုးစိတွေကြောင့်ဖြစ်တာလားဆိုတာပြောရတော့ခက်တယ်ဒါပေမဲ့အခုနောက်ပိုင်းမှာဒီဥမာကြီးကင်ဆာဖြစ်ပွားမှုတို့များလာတဲ့အခါမှာဒီအစားအသောက်ထဲမှာပါဝင်တဲ့နော်ဓာတုပစ္စည်းတွေကြောင့်လည်းဖြစ်နိုင်တယ်လို့ပဲဆရာတို့ကကောက်ချက်ချလို့ရနိုင်တာပါကျမရင်းနဲ့ညီညွတ်တဲ့အစားအသောက်တွေကိုရွေးချယ်စားသုံးတာဟာငယ်စဉ်ကလေးဘဝကလေးကလေ့ကျင့်သင်ကြားထားရမယ့်လေ့ကျင့်တစ်ခုဖြစ်ပါလေမိမိတို့ရဲ့ရင်းနှီးငယ်လေးတွေကိုကျမရင်းနဲ့ညီညွတ်တဲ့အသီးအရတန်းကားတွေရွေးချယ်ကြည့်မှုကိုလိုအပ်တယ်လို့စိုးစိနဲ့ဓာတုပိဒါပစ္စည်းပါဝင်တဲ့မုတ်ပဲတေးစာတွေမစားသုံးမှုကိုလည်းသင်ကြားပြသထားဖို့လိုအပ်ပါလေရင်းနှီးမိဘနဲ့ဆရာဆရာမတွေပူပေါင်းပြီးစိုးစိနဲ့ဓာတုပိဒါပစ္စည်းပါဝင်တဲ့အစားအသောက်တွေအကြောင်းကိုပညာပေးဖို့လိုအပ်တယ်လို့ဒေါက်တာဦးမောင်ကျော်နိုင်ကပြောပါတယ်လိုကျမိုင်းနဲ့ညွတ်တဲ့စားတောက်တွေစားတောက်ဖို့ဆိုရင်ကလေးဘွားတွေကအရေးကြီးတယ်ပေါ့နော်ဆရာတို့မူလတိုင်းဖတ်စာအုပ်ထဲမှာပါတယ်ဒီဟိုပါပေါ့ healthy diet နော်ကျမိုင်းနဲ့ညွတ်ပြည့်စုံသောစားတောက်ပုံစံဆိုပြီးသူတို့သင်ထားပေးတာရှိတယ်အဲ့ဒါဒီအင်အားဖြစ်စေသောစားတောက်နော်ကိုယ်ခန္ဓာကြီးထွားစေသောစားတောက်နဲ့ဒီယောဂအနေနဲ့ကာကွယ်သောစားတောက်အုပ်စုကိုညီညွတ်မြတ်တာအောင်စားပါဆိုပြီးတော့ဆရာတို့ကပုံမှန် plate နဲ့သင်ပေးထားတယ်ဒါထမင်းစားတဲ့အခါမှာပါဖို့ပဲမဟုတ်ဘဲတည်းရာအကြောင်းကိုမပါဘူးနော်အဲ့ဒီခါကျတော့ဆရာတို့ကဒီကလေးနဲ့ပတ်သက်နော်သူရဲ့လက်ဦးဆရာမီးနဲ့ဖာကနော်ဘလို့စားတောက်တွေဒီနော်ဒီညင်ညွတ်တဲ့အတွက်စားတောက်တင်တယ်ဘရားဆိုရင်တော့မစားရဘူးနော်မဝယ်စားရအောင်စသည်အဖြစ်သူညွန့်ချင်းဆုံးမသုံးတင်ပေးဖို့လိုတာပေါ့ဓာတုပိဒါပစ္စည်းပါဝင်တဲ့အစားတောက်တွေဟာအစာအိမ်နဲ့ဥလန်းချောင်းတစ်ချောင်းမှာကင်ဆာယောဂအပါအဝင်ယောဂအမျိုးမျိုးကိုဖြစ်ပေါ်ခံစားရစေနိုင်တာကြောင့်တတိပြုရွေးချယ်စားသုံးတဲ့အကြောင်းတင်ပေးပလိုက်တာဖြစ်ပါလေကျွန်တော်တန်တော်ပါအခုတော့သူ့အကြောင်းအစီအစဉ်အလှည့်ရောက်ပါပြီ။ဒီတစ်ခေါက်တော့ပကြီးဝါဒနာကိုမစွန့်လွတ်နိုင်လို့ကလေးတွေကိုပကြီးတင်ပေးနေတဲ့ဆရာမတယောက်နဲ့မိတ်ဆက်ပေးမှာပါ။ရန်ကုန်မြို့ကပကြီးအိမ်ဆိုတဲ့ပကြီးတင်နန်းဖွင့်ထားသူပကြီးဆရာမခိုင်သစင်ထက်ဟာနိုင်ငံခြားဘာသာတက္ကသိုလ်ကဘွဲ့ရတယောက်ဖြစ်ပြီးခရီးသွားလုပ်ငန်းမှာလုပ်ကိုင်ခဲ့သူဖြစ်ပါတယ်။ဒါပေမဲ့ပကြီးကိုဝါဒနာပါလွန်းတဲ့အတွက်အလောက်ကနေထွက်ပြီးပကြီးတွေပြန်ဆွဲရင်ကလေးတွေအတွက်ပကြီးတင်နန်းတစ်ခုကိုဖွင့်ခဲ့ပါတယ်။ပကြီးဆီယမခိုင်သစဉ်ထက်ပြောပြတဲ့သူ့အကြောင်းကိုကိုဇော်ထက်ကရိုက်ကူးတင်ပြပေးထားပါဗကလေးတွေတင်ပြတာအရင်ကငါရကဟိုပါတော့ကလေးတွေပကြီးတင်ရဝါသနာပါတယ်အဲ့တော့တကယ်တမ်းကျတော့ဟိုပါလीဟိုကျောင်းကကျတော့ UFF Germany နဲ့ပြီးအဲ့တော့ကျောင်းပြီးရဲ့နောက်ပိုင်းကျတော့ travel တူမှာဝင်လို့တည်ဝင်လို့ပြီးနောက်ပိုင်းကျတော့အဲ့လိုမျိုးပေါ့နော်ဟိုပကြီးပဲဆွဲချင်တယ်အဲ့လိုမျိုးပကြီးဆွဲတဲ့အလုပ်ပဲလုပ်ချင်တယ်ပေါ့နော်အဲ့လိုမျိုးတွေ့ရတဲ့ခါမှကျတော့ဟိုဒီပကြီးဝဲဒီဇိုင်းမမှန်လေးဆွဲမယ်ပြီးတော့ဟိုကလေးပကြီးတင်မယ်ပေါ့နော်တင်တန်းလေးဖွင့်မယ်အဲ့ကနေဒီ2014နှစ်ကုန်ပိုင်းလောက်ကပေါ့နော်စပြီးတော့ဒီတင်တန်းစ2015နှစ်စမှာဒီတင်တန်းလေးစဖွင့်ပြခဲ့ရပါဘောโอเคအဓိကတော့ဝါသနာပါလို့လည်းဖြစ်တယ်ပြီးတော့တခြားအလုပ်ကိုမလုပ်ချင်တော့ဘဲနဲ့ဒီပကြီးပဲဆွဲချင်တယ်ပကြီးပဲတင်ချင်တယ်အဲ့စိတ်ကိုယ်နဲ့ပဲဒီတင်တန်းစာတင်ပြတာပါโอเคစာပေါ်တော့ကြာကလေးရအိမ်မနဲ့ရောက်တော့ရောက်ကစာပါဘောနော်ဒီလိုပဲတင်တယ်တပိပိနဲ့ဒီက Facebook မှာဒီပတိတန်း page တကူကိုကကိုဖွင့်လိုက်တယ်ဖွင့်တော့အဲ့ကမှ30လူပါဘောနော်တခြား new နေရာဝတ်တိပြီးတော့ဟိုလာတက်ကြတယ်ဘောနော်တိုင်တိုင်နဲ့အများသောဖြင့်မနစ်ကလောက်2016 16 18လောက်မှာတော့ကလေးတွေနဲ့ပုံများလာတယ်ဘာဖြစ်လဲထင်တာတော့ဟိုဒီမိဘရောဒီ
ဟိုဘောနော်ကလေးရလည်းပကြီးစိတ်ဝင်စားတဲ့ကလေးများလာပြီဒီမိဘတွေရလည်းဟိုပို့ပြီးတော့တုံးအပ်ပြရပေါ့နော်ပြောင်းနေမှလည်းဒီပကြီးဆွဲရတို့ပကြီးပြိုင်ဝဲတို့တခုခုပို့ပြီးတော့ဟိုဘယ်လိုမလဲတင်တာပေါ့နော်ပြီးတော့အဲ့လိုမျိုးလှုပ်လာကြတယ်ဟိုများတော့ဖြစ်ဒီဟိုနွေရာသီဝိုင်းမှာဆိုလဲဒီ shopping center ဝိုင်းမှာစားပေါ့နော်ကလေးပကြီးပြိုင်ဝဲပြဝဲလေးလုပ်တယ်အဲ့တော့ဒီဟိုပြောချင်တာအရင်တော့ကနေမတူတော့ပဲပေါ့နော်ဒီပကြီးရဒီကလေးနဲ့ပို့ပြီးတော့ထိတွေ့လာတဲ့ခါကျတော့ ဒီမိဘကိုကလေးရောပိုးစိတ်ဝင်စားဖို့များလာတယ်အဲ့တော့အဲ့ဒါကြောင့်တင်းတဲ့လူပိုးများလာလို့ထင်ပါတယ်ဟုတ်ကဲ့ကလေးရောငါးနှစ်ကနေ14နှစ်ထိလိုက်ခံရောနော်ပြီးတော့များသောဖြင့်ဟိုဘယ်သူမှတော့ဟို ဆွဲတက်တက်လို့တော့မပါဘူးပေါ့ပြီးတော့အခြေခံဖြစ်ပြီးတော့မဲ့ကိုကစားပေါ့ဒီငင်းခွေးငင်းဖြောက်အဲဒီအလုံးလေးအဝိုင်းလေးတွေးကန်နေအဲ့ဒါကစတင်နေပြီးတော့ဟိုတဖြည်းဖြည်းနဲ့ပေါ့နော်ဟိုသူတို့ဟိုကိုယ်ဆွဲခိုင်းတာတဲ့သူတို့စိတ်ကူးနေပေါ့နော်ဘယ်လိုမျိုးလေးလုပ်ချင်တယ်ဘယ်လိုထက်ထဲချင်တယ်ဘယ်လိုပတ်တန်းလေးထဲမလဲအယောင်ချဲအားစားဟိုပါပေါ့နော်ကိုကဟိုဒါပဲချက်ဒါပဲလု
ပြောရမယ်ဆိုလို့ရှိရင်ပေါ့เนาะအဲ့တော့ကိုယ်ကအဝါတွေလိမ်မော်တွေပေါ့เนาะသူမဟုတ်အနီသူမညာဘက်ဆိုလဲခရမ်မီကိုအပြာချင်းအပြာနူရဟဲ့ကိုကြိုက်တဲ့အကြောင်းပဲချက်ကိုကိုကတော့အဓိကသူတို့ပေါ့เนาะဟိုကိုကထားလို့ထားကိုဆွဲဆိုရဲဟာမျိုးမလုပ်ဘဲနဲ့သူတို့စိတ်ကူတိုင်းကိုကဆွဲစီချင်တာရောက်ချဲစီချင်တာပေါ့เนาะ ဒီစားဟိုကဟိုပကြီးနဲ့ပတ်သက်ပြီးတော့လိုခရီးရှင်းတွေပါလုံနိုင်တဲ့ကလေးရှိတယ်ဟိုတော်တဲ့ကလေးရှိတယ်ချို့ချောက်လည်းဘယ်လိုလဲဆိုဟိုဒီဟာကိုအီတီမီတွေထပ်ကူးဆွဲနိုင်တဲ့ကလေးရှိတယ်ချို့ချောက်လည်းအိုင်ဒီယာကောင်းတာပေါ့နော်သူ့ကိုကဘာပြောစမ်းမလို့သူ့ဟာသူဆွဲကျင်တဲ့ဟာအဲ့လိုမျိုးအတွေ့အကြုံတော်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 ဆိုပြီးတော့သူဆွဲတော့အယောင်ချေတော့အဲ့လိုမျိုးလည်းရှိတယ်အဲ့တော
ဒီတိုင်းစေဒီတာပဲကိုပူသွားစေချင်တယ်ဒါပေမဲ့ဟိုအခုညာတော့ဖြစ်ကလေးရတော့ဟိုနည်းနည်းလေးငယ်တော့အဲ့လိုမျိုးမှန်းတာဘာညာတော့မရှိပါဘူးအကုန်လုံးကတော့ဟိုသူအဓိကတော့သူတို့ဆွဲချိန်မှာစိတ်ပျော်လားမပျော်လားဘောနော်ကလေးကဝါသနာပါလို့လာကြရှိရဲ့ချိုးကြောက်လဲဟိုဘောဟိုအိမ်မှာကလေးကဂိမ်းပဲစော့နေရဘောနော်ဟို ဒီပကြီးဆိုတော့အတွေ့ဟိုဘောစိတ်ပြောင်းလေးလေးဖြစ်အောင်ဗောအဲ့လိုမျိုးလာပို့ကြရှိရဲ့ချိုးကြောက်လဲဟိုဘောအကြောင်းတင်ခံစာမှာအထောက်အကူပြုအောင်ချိုးကြောက်အတန်းကြီးတတ်တော်မယ်အဲ့လိုမျိုးအဲ့ချိန်မှာဟိုပုံဆွဲတဲ့ဘာသာလေးလဲပါလာပြီဗောနော်အဲ့ချိန်မှာကျတော့ဟိုဒီပုံဆွဲရတော့ဒီဟိုအကြောင်းချေရတော့အခြေခံလေးရှိရင်ကလေးအတွက်ပို့ပါပဲအခြေချက်ကလေးကလေးမိပါတယ်အောက်ကဲ ကဲမဆီစီဒီတစ်ခေါက်ကမ္ဘာတော်လောက်ခီးသွားစီစဉ်မှာဗြိတိန်နိုင်ငံလန်ဒန်ကိုသွားကြမယ်ဆိုဘာလို့သွားပြီးတော့လေ့လာကြမလဲခင်ဗျဟုတ်ပါတယ်လန်ဒန်ကခူးဂါဒန်ရုပ်ခပေတာဥယျာဉ်ကြီးထဲမှာရှားပါးပင်တွေကိုသွားလေ့လာကြမှာလေလန်ဒန်မြို့မှာကမ္ဘာအမွေအနှစ်အဖြစ်ထိန်းသိမ်းဖို့ ဗီတိုရီယာခေတ်ထဲကရှိတဲ့မှန်လုံအင်ကြီးထဲမှာအပင်တွေကိုဘယ်လိုစိုက်ပျိုးထားတယ်လဲဆိုတာကိုလေ့လာနိုင်ဖို့မတ်ဆုမြတ်မွန်ကကမ္ဘာတလွားခီးသွားအစီအစဉ်ကနေခေါ်သွားမှာဖြစ်ပါတယ်ဗြိတိန်နိုင်ငံလန်ဒန်မြို့လေကနေမိနစ်30လောက်ကြာထားနဲ့သွားရင်ရောက်တဲ့ခီးဂါဒန်ရုပ်ခပေတာဥယျာဉ်ကြီးမှာကမ္ဘာတဝန်းကသစ်ပင်ပန်းမှန်မျိုးစုံကိုတွေ့ရနိုင်ပါတယ် ထောင်ရှိရ66ခုနှစ်ဝီတိုရီယာဘီယမာကြီးလက်ထက်မှာတွေကစောက်ထားတဲ့တမ်ပရိတ်ဟောက်စ်မှန်လုံအင်ကြီးကတော့ဥယျာဉ်ကြီးထဲမှာအကြီးဆုံးမှန်လုံအင်ကြီးဖြစ်ပါတယ်အဲ့ဒီထဲမှာအာရှအာဖရိကအမေရိကဩစတြေးလျညူးဇီလန်နဲ့ပစိဖိတ်သမုဒ္ဒရာဒေသကအပင်မျိုးစုံကိုစိုက်ပျိုးထားပါတယ် ကဘာအရှားပါဆုံးအပင်တွေမျိုးတုံးလူဖြစ်နေတဲ့အပင်တွေကိုလည်းအဲ့ဒီမှာတွေ့ရနိုင်ပါတယ်ဒီအပင်တွေကိုပြုစုစိုက်ပျိုးကြရသူတွေအတွက်ကတော့အတော်လေးတာဝန်ကြီးပါတယ်ဒီတိန်တနေငံလုံးမှာတပင်နဲ့ရှိတယ်တဒန်းကလည်းနှစ်တရာကျော်နေပြီဒါတွေမကပါဘူးမျိုးတုံးလူဖြစ်နေတဲ့အပင်မျိုးတွေကိုပြုစုစိုက်ပျိုးရတာဆိုတော့တကယ်တာဝန်ကြီးပါတယ်တဘာမှဆိုဒီလိုအပင်တွေကမျိုးတောင်းတုံးကုန်ပါပြီ
English Bidugaji, Decimus Button, Temperate House, Manlong Engiho Design Swebido, Tangshia Chase Kunima Sasau Kerawa, Tangshia Chase Tongunimaro, Amyabidu Drep, Pumbegare, Sagoya Zuma Saukere, Manlong Engirema, a cheese on Pete, Temperate House, Manlong Engiho, Pianle Pinsen Bumangerunga, a tega up in Rigo, Kakeke, Kyu decide Piangshui Saike Jayavare. We took so much care, you know, notably some of the larger plants that we had to move.ကျွန်တော်တို့တိတ်ကိုဂယူဒီဆိုင်လုပ်ကြရပါတယ်။တချို့ရှုဖို့လိုတဲ့အပင်ကြီးတွေဆိုအချိန်တစ်နှစ်လောက်ပေးရပါတယ်။အမြစ်တွေသေမသွားအောင်တည်တည်ချာချာတတိထားဖြတ်ရတယ်။အမြစ်တွေပြန်ထွက်လာအောင်ပြန်တန်းလာအောင်အချိန်ပေးရတယ်။ပြီးတော့မှမြေကြီးကနေမပြီးပြောင်းဆိုင်မဲ့နေရာကိုရွှေ့ရတာဆိုတော့လိုရတာတွေများတယ်။အချိန်အများကြီးပေးရပါတယ်။Victoria Kega Manlong Engiho Nenechi Achen Yubiro Kake Kake Piensin Moman Geyavare. Stalin Bang Tan Tongzela Kong Kan Piensin Geyabime. Tambo Mapian Nine Apinui. Now Nebao Miaswa Shenda Nibo Piedelu Dame Shidriga Piovare. It is part of our heritage. It's part of Q's heritage. It's part of the British. Kiyue Mwinit Ku, Britain Nangae, Mwinit Ku Pibare. Kabam Winit Nia Mart, Noro Piale Moman Damu, A Kong Kayara, Danelu Timare.ကျွန်တော်တို့အခြေသွေးကောင်းကောင်းနဲ့ပြန်လည်ပြင်ဆင်ထားတာမလို့နောက်အနည်းဆုံး25နှစ်လောက်ထပ်ဆေးတုပ်စရာမလိုပါဘူးအခုလောက်တိုင်းတာမျိုးအထိလဲကြီးကြီးကျယ်ကျယ်ပြန်ပြင်စရာမလိုတော့ပါဘူးနောက်နှစ်150လောက်အထိခံမယ်လို့ကျွန်တော်ကတော့မျှော်လင့်ပါတယ် Temperate House မှန်လုံအင်ဂျီရဲ့မှာအပင်ပေါင်း1000ကျော်စိုက်ပျိုးထားပါတယ်ဒီမှန်လုံအင်ဂျီကိုမပြုတ်ပြင်ခင်ကဆိုရင်အပင်တွေပျော်ရွှင်ဖို့မရဘူးလို့ Q Garden ရုခဗေဒဥယျာဉ်ကြီးမှာကျွမ်းကျင်သူပညာရှင်အဖြစ်တာဝန်ယူခဲ့ဘူးတဲ့ Tim Advisor ကပြောပါတယ်။ဒါကြောင့်မှန်လုံအင်ကြီးကိုဘယ်လိုပြုပြင်ရမယ်ဆိုတာကိုသူတို့အသေးအချာစီစဉ်ပြင်ဆင်ခဲ့ကြတာပါ။ What's interesting though is the plants that used to grow here looked very sickly, didn't look very happy. ဆယ်လောက်ကောင်းတာကအရင်ဒီမှာစိုက်ထားခဲ့တဲ့အပင်တွေကတိတ်ကြမ်းမှာပုံမရဘူးခင်ဗျ။အရင်မှန်လုံအင်အဟောင်းကဩစတြေးလျကအပင်မျိုးတွေတိတ်ဆိုက်လို့မကောင်းပါဘူး။အပူအေးများတဲ့နေရာတွေမှာစိုက်ရတဲ့အပင်မျိုးတွေအတွက်တိတ်မကောင်းပါဘူး။အခုတော့အပင်တွေပျော်ပြီးလန်းဆန်းတက်ကြွနေတာကိုမြင်ရပါတယ်။အပင်တွေရေရှည်ရှင်သန်နိုင်ဖို့မှန်လုံအင်ကြီးကိုပြင်ဆင်မွမ်းမံမှုကအရေးကြီးတယ်လို့လည်းသူကပြောပါတယ်။ Q Garden ရုခဗေဒဥယျာဉ်ကြီးဟာလန်ဒန်မြို့ကရှေးဟောင်းအမွေအနှစ်ထိမ့်သိမ်းရမယ့်နေရာတွေထဲမှာအကြီးဆုံးဖြစ်ပါတယ်။ဒီဥယျာဉ်ကြီးထဲမှာ Temperate House မှန်လုံအင်ကြီးအပြင်မတူညီတဲ့ရာသီဥတုဝင်းကျင်မျိုးစုံကအပင်မျိုးစုံကိုသူတို့နဲ့တင့်တော်တဲ့အခြေအနေမျိုးမှာစိုက်ပျိုးနိုင်အောင်အထူးလုပ်ထားတဲ့မှန်လုံဆောင်တွေလည်းရှိပါတယ်။ဒါပေမဲ့သမာပိုင်းဆောင်ကအပင်တွေအတွက်အထူးလုပ်ထားတဲ့ Temperate House ကတော့အကြီးဆုံးဖြစ်ပါတယ်။ရာသီဥတုပြောင်းလဲမှုတက်ရှိအမျိုးမျိုးပူးတွဲတည်ရှိမှုတွေဆုံးရှုံးလာနေချိန်ရှားပါမျိုးတုံးတော့မဲ့အပင်တွေကိုစတူယန်မီတာ9000နီးပါးကျယ်ဝန်းနဲ့မှန်လုံအင်ကြီးထဲမှာစိုက်ပျိုးကာကွယ်ထားတာဖြစ်ပါတယ်ရှင်။ကန်တန်ရဲ့ရေဒီယိုနဲ့ရုပ်သံတင်ဆက်မှုတွေကို VOA မြန်မာ Facebook အစာမျက်နှာမှာထပ်ဆင်ပေါ်ပြပေးထားပါ Twitter အစာမျက်နှာမှာတော့ VOA Burmese ဆိုပြီးတော့ချိန်ဆက်လို့ရပါတယ်ရှင် YouTube အစာမျက်နှာမှာလည်း VOA ရုပ်မြင်သံကြားအစီအစဉ်တွေကိုကြည့်ရှုနိုင်ကြပါတယ်ခုဆက်ပြီးထူးခြားစံပြသတင်းများအစီအစဉ်ကိုတင်ဆက်ပေးပါဦးမယ်ရှင်။ပုံမှန်ခရီးသည်တင်လေရင်နဲ့အနည်းဆုံး9နာရီကြာအောင်သွားရတဲ့ဩစတြေးလျတိုက်အရှိချမ်းက Brisbane မြို့ကနေအနောက်ချမ်း Broome မြို့ကိုအိမ်မှာဆောက်တဲ့လေရင်နဲ့သွားဖို့ပြင်ဆင်နေသူ2ယောက်။ London Madame Tussaud ဖျောင်းပြတိုက်မှာမပြခင်ကြောင်တွေအရင်ကြည့်ခွင့်ရတဲ့အဆိုတော် Ed Sheeran ပုံတူဖျောင်းရုပ်ထု။သမ္မတ Trump ရေးခဲ့တဲ့ Twitter စာသားတွေစုစည်းထားတဲ့ Twitter ပြတိုက်ဒီလိုကဘာတလွားကထူးခြားတဲ့သတင်းတွေကိုကိုငိမ့်ချက်နဲ့မတ်ဤတန်စင်တို့ကပြောပြပေးပါမယ်။ဩစတြေးလျနိုင်ငံကလူများနှစ်ယောက်ကတော့ကိုပိုင်းနေရင်တစင်းတိဆောက်ပြီးတော့ဩစတြေးလျတဲ့အခြေခံနေအနောက်ကိုပြန်တမ်းဖို့စီစဉ်နေပါတယ်။ကဘာပေါ်မှာရှိတဲ့လူတော်တော်များများဟာကားကိုတောင်ကိုအသုံးပြုပြီးတော့ပစ္စည်းစမ်းလေးတွေထုတ်တက်ကြပါတယ်။ဒီဩစတြေးလျကစတီးဗ်နဲ့ခရစ်စတင်းမော့ခ်တို့လင်မယားကတော့ကားဂူတောင်ထဲမှာလေရင်ပြန်တိဆောက်ပြီးတော့ဩစတြေးလျတိုက်ကိုဖြတ်တန်းပြန်ဖို့ကြံစီနေကြတာဖြစ်ပါတယ်။စတီးဗ်မော့ခ်ကလေတပ်အင်ဂျင်နီယာဟောင်းတစ်ယောက်ဖြစ်ပြီးတော့အသက်50ပြည့်တဲ့အချိန်မှာသူလုပ်ချင်တဲ့ဟာတွေကိုစီးရင်လုပ်ထားပြီးတော့အခုကိုပိုင်လေရင်တိဆောက်ပြီးတော့မောင်းနေဖို့ကသူကြံစီထားတဲ့ကိစ္စတစ်ခုဖြစ်ပါတယ်။လေရင်ကိုနှစ်ပေါင်းတော်တော်ကြာစိတ်ရှိရှိနဲ့တိဆောက်ခဲ့ရပြီးတော့အထူးတက်ကြွရမယ်ပညာတော့မလိုပါဘူးဆွဲကောင်းဖို့ပဲလိုပါတယ်လို့သူကပြောပါတယ်။သူနဲ့တူပြန်တမ်းမဲ့မိမဖြစ်သူနဲ့အိမ်ဆေးတုတ်တာလိုမျိုး
ဒီနိုင်ငံရဲ့ကိစ္စတွေရှိခဲ့ပြီးတော့သူယောက်ကြားရဲ့တိစောက်မှုကိုယုံကြည်တဲ့အတွက်လဲတွဲဖက်လေးမှုဖြစ်လိုက်ပါဖို့ပြင်ဆင်ထားပါတယ်။ ခီးတဲ့တင်လေးနဲ့ဆိုအနည်းဆုံး9နိုင်လောက်သွားရတဲ့ဩစတြေးလျနိုင်ငံရှိဘက်ခြမ်ဘရစ်ဘိန်းမြို့ကနေပြီးတော့အနောက်ဘက်ခြမ်ဘရူးမြို့ကိုပြန်တန်းဖို့လမ်းကြောင်းအသေးစိတ်ရွေးချယ်နေပါတယ်။ဒီခီးစဉ်ကနေတော်ဝင်လေတဲ့ဆရာဝန်တွေအတွက်ရေမုံဝင်ရှာဖွေဖို့အတွက်လည်းရည်ရပါတယ်ရှင်။မဒန်တူဆော့ဖျောင်းယုတ်ပြတိုင်းမှာထားမယ်ဗြိတိရှ်အဆိုတော်အက်ရှရန်ရဲ့ပုံလူဖျောင်
ိုင်မှာအရင်ပြတာမိတ်ဆက်ခဲ့တာပါ။ကျောင်းကော်ဖီမှာစားသုံးသူတွေဟာကော်ဖီတောက်ရင်ကျောင်းတွေနဲ့အတူဆော့ကစားနိုင်ပါတယ်။ဂီတာကင်ထားတဲ့အဆိုတော်ရှရန်ရဲ့ရုပ်ထုဟာရှဲအင်းကြီးကွက်ကြားကိုဝတ်ဆင်ထားပြီးတော့စိတ်မင်ကျောင်းတွေလည်းထိုးထားပါဗျ။အက်ရှရန်ဟာကျောင်းချစ်သူအဖြစ်လူသိများတဲ့အတွက်လည်းအခုလိုနာမည်ကြီးကျောင်းကော်ဖီဆိုင်မှာစတင်ပြသလိုက်တာပါလို့ပြလိုက်ပြန်ကြားရေးတာဝန်ရှိသူကလဲထရေစီကပြောပါဗျ။လာမယ့်သတင်းပတ်မှာတော့ဖျောင်းရုပ်ပြတိုက်ကိုပြောင်းရွှေ့ပြသမှာဖြစ်ပါတယ်ခင်ဗျာ။မြန်မာ2018ကမ္ဘာဖလားဘောလုံးဂိုလီပွဲတွေစတင်နေချိန်မှာပဲအင်းကြီးချစ်ပိုလန်နိုင်ငံမှာတော့ဘောလုံးနဲ့ပတ်သက်ပြီးတော့ကမ္ဘာစံချိန်ချိုးသွားတဲ့ကိစ္စတခုကိုတင်ပြပေးကြပါမယ်။ပြီးခဲ့တဲ့ဇွန်လ14ရက်နေ့ကြာသပတေးနေ့ကပိုလန်နိုင်ငံမှာဘောလုံးကိုချောင်းနဲ့တော့ပြီးကစားတဲ့ဂင်းနစ်ကမ္ဘာစံချိန်တင်ခဲ့ပါတယ်။ဘောလုံးကိုချောင်းနဲ့တော့ပြီးကစားကြတဲ့သူပေါင်း1444ယောက်ပါဝင်ဆင်နွှဲခဲ့ပြီးတော့အားလုံးတစ်ပြိုင်နက်ဘောလုံးကိုလေထဲမှာတော့ပြီးတော့ကစားနိုင်ချိန်ကတော့10စက္ကန့်ကြာမြင့်ခဲ့ပါတယ်။အဝါရောင်တောက်တောက်တွေဝစ်ဆင်ပြီးတော့ဘောလုံးအဝါရောင်တွေကိုလည်းကစားခဲ့ကြတာပါအရင်ကမ္ဘာစံချိန်ဟောင်းကိုတော့အီတလီနိုင်ငံကလူပေါင်း1406ယောက်တင်ထားတာလည်းဖြစ်ပါတယ်ရှင်အမေရိကန်နိုင်ငံမင်းနီဆိုတာပြည်နယ်စိန်ပေါ်မြို့ကအထက်မြင့်အဆောက်အုံတစ်ခုကိုပင့်ကူလူသားလိုတွယ်တက်ပြသွားတဲ့ရက်ကွန်းတကောင်အင်တာနက်မှာနာမည်ကြီးသွားပါတယ်မြောက်အမေရိကတိုက်မှာပဲတွေ့နိုင်တဲ့နိုးတိုက်တက်တော်ဟာဝက်ဝွန်အနွယ်ရက်ကွန်းကောင်လေးဟာ23တန်းအမြင့်ရှိတဲ့ UBS Plaza အဆောက်ဦးပေါ်ကိုကျိုးရီဂျိတ်တွေမပါဘဲနဲ့တဘာဝအတိုင်းတွေ့တက်သွားတာပါသူတက်နေတဲ့ဓာတ်ပုံနဲ့ဗီဒီယိုတွေကို Minnesota Radio သတင်းတောက်တွေနဲ့အဆောက်ဦးမှာနေထိုင်သူတွေက Twitter လူမှုကွန်ရက်မှာ #MBRRecon နာမည်နဲ့တင်လိုက်ရာကနေနာမည်ကြီးသွားခဲ့တာပါသူတက်နေတဲ့ပုံကိုလည်းဒေသခံ TV လိုင်းတစ်ခုကဓာတ်ရိုက်ထုတ်လွှင့်ပြသခဲ့ပါတယ်အဆောက်ဦးအောက်ခြေကဆောက်လုံရေးလုံသားတွေကဒီရက်ကွန်းကောင်လေးကိုကယ်ဆယ်ဖို့ကြိုးပမ်းရင်းသူကကြောက်လန့်ပြီးတော့အဆောက်အုံပေါ်ကိုတက်သွားခဲ့တာပါနာမည်ကြီးရုပ်ရှင် Guardian of the Galaxy ရိုက်ကူးတဲ့ Hollywood Director James Gunn ကလည်းဒီရက်ကွန်းအကောင်လေးကိုကယ်နိုင်တဲ့သူရွေးချယ်တဲ့ပရဟိတအဖွဲ့ကိုဒေါ်လာ1000လှူမယ်လို့ကြေညာခဲ့ပါတယ်သူရိုက်ကူးတဲ့ Guardian of the Galaxy ဇာတ်လမ်းထဲမှာ Rocket Raccoon နာမည်နဲ့ဇာတ်ဆောင်တစ်ကောင်လည်းပါဝင်တာဖြစ်ပါတယ်ဒီအကောင်လေးဟာပရင်းပေါက်ဘောင်တွေပေါ်မှာလဲအနားယူအိတ်ဆက်ခဲ့ပြီးနောက်ဆုံးညတကောင်မှာတော့အဲ့ဒီအဆောက်အုံရဲ့ခေါင်မိုးပေါ်ကိုရောက်သွားခဲ့ပါတယ်ခေါင်မိုးပေါ်မှာတော့တာရဲတလေးဆန်ကာကွယ်ရေးအဖွဲ့တွေကသူ့အတွက်ထောင်ထားတဲ့ထောင်ချောင်ထဲမှာမိသွားခဲ့ပါတယ်နောက်နေ့မနက်မှာတော့ထောင်ချောင်ထဲကရက်ကွန်းပုံလေးကိုအဆောက်အုံမန်နေဂျာက Twitter ကထုတ်ပြန်ခဲ့ပြီးတလေးဆန်ကာကွယ်ရေးအဖွဲ့တွေစီကိုလွှဲပြောင်းပေးခဲ့ပါတယ်ခင်ဗျာ2018ခုနှစ်ဇွန်လ18ရက်ဒီနေ့ဝင်နေ VOA TV Magazine စီစဉ်ကတော့ဒီလောက်ပါပဲခင်ဗျာ VOA TV စီစဉ်တွေကို87.7 Juru ကနေနေ့တိုင်းည9နာရီမှာအစီအစဉ်သစ်တွေကိုထုတ်လွှင့်ပေးနေတာပါနောက်နေ့ညအစီအစဉ်သစ်မပြောင်းခင်ထိလဲအချိန်ချင်းပြန်ထုတ်လွှင့်ပေးနေပါတယ် VOA TV Magazine စီစဉ်ကိုကြည့်ရှုခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်ခင်ဗျာနောက်စီစဉ်တွေမှာပြန်ဆုံပါဦးမယ်ရှင်